ကျွန်တော်တို့ကဆင်းရဲမွဲတည်တဲ့နိုင်ငံဘဝနေတော့မတက်သေးဘူး။ဒါပေမဲ့ကျွန်တော်တို့ကကဘာအဆင့်ဒါရှိလာတယ်။ကဘာကြည့်ကြည့်လာတဲ့အခါမှာတကဘာလုံးမှာပုံမျိုးတိုးတက်တဲ့နိုင်ငံတွေရဲ့ဝဆားဆင်းရဲမှုတွေအတုခိုးယုံမကတော့ပဲနဲ့သူတို့ရဲ့ပွင့်လင်းလွတ်လပ်လွန်းတဲ့ဓလေ့စိတ်တွေယူတယ်ပဲကျွန်တော်တို့ဒါအတုခိုးလာတဲ့အနေအထားရှိတော့ဝဆားဆင်းမှုအတုခိုးတာပြဿနာမရှိဘူးသူတို့ရဲ့ဓလေ့စိတ်တွေမှာလွတ်လပ်လွန်းတဲ့ဓလေ့စိတ်တွေကိုကျွန်တော်တို့ကူးယူမိတဲ့အခါမှာပြဿနာတွေအများကြီးဖြစ်လာခဲ့တယ်သူတို့နိုင်ငံမှာတော့ကျွန်တော်တို့ရောက်သွားတယ်အော်ဒီမျိုးတော်ဟိုညာ HIV positive မျိုးတော်အော်ဒီမျိုးတော်ဟိုညာလိင်နှုဆက်ဆံတဲ့မျိုးတော်ပေါ့ဒီရာထူးရှင်ကြီးကဒါသူ့မှာဆိုလိုတာကဒီလူဒီရဲ့လူမှုရေးစံနေရလေပြောင်းလဲသွားတယ်အဲ့တော့လွတ်လပ်တဲ့နောက်တိုင်းယဉ်ကျေးမှုနဲ့အတူသူတို့ရဲ့ဥပဒေရလေလူမှုရေးစံကပြောင်းလဲသွားတယ်ပြောင်းလဲလို့မရတာကတော့ကျွန်တော်ပြင်သစ်ရောက်တဲ့အခါမှာသူကလိန်ပြောင်းတယ်လိန်ပြောင်းတယ်ဆိုလို့ရှိရင်ဒါမဘဒူကဥပဒူဖြစ်သွားတာပေါ့နော်ဒါပေမဲ့မပုံနေနဲ့ကျတော့ပြောင်းမပေးဘူးဒီပြဿနာရှိနောက်တစ်ခုကအင်းသားဘယ်လိုသွားမလဲဆိုပြဿနာမျိုးပေါ့လေသူတို့စီမှာလဲဒီအပြောင်းလဲပြဿနာတွေကရှိတုံးပဲတခါဒီအင်္ဂလိပ်ကဥပဒေထဲမှာကသူကဒီလိင်သူဆက်ဆံမှုပြုခြင်းဟာရာဇဝတ်မှုတစ်ခုအဖြစ်နဲ့သတ်မှတ်ထားရာဇတ်ကြီးမှာရှိနေတယ်ဒါကိုလည်းပြင်လို့မရဘူးဆိုတဲ့အခါကျတော့လိင်ပြောင်းလို့ရတယ်လိင်သူဆက်ဆံတဲ့သူတွေရှိတယ်သို့တော်လည်းပဲတရားဝင်ဖြစ်လာရင်ဒီအင်္ဂလိပ်ဥပဒေရှိနေတဲ့အထူးသဖြင့်အရှေ့တိုင်းနိုင်ငံတွေမှာတော့မရဘူးအဲ့တော့ဒီလိုအနေအထားတွေရှိနေတာတစ်ပိုင်းနောက်တစ်ပိုင်းကကျွန်တော်တို့ဒါမြန်မာနိုင်ငံမှာကိုပဲခုတွေ့နေရတဲ့သတင်းထဲမှာ living together တွေတော်တော်ကြီးများတယ်အဲ့တော့ကျွန်တော်တို့ကဒါကြတော့အနောက်တိုင်းရင်ကျေးမှုတွေမကောက်ဘူးဒီကိုရီးယားလာတဲ့ဇလန်တွဲတွေမှာလည်းပဲဒီလိုဟာတွေဥပမာတွေတွေ့နေရတွေ့ရတယ်မိုးအောင်တောက်တယ်ရဲ့မှာယောက်ျားလေးအိမ်ကိုသွားနေတယ်ဘယ်သူမှမမှမဖြစ်ဘူးအဲ့တော့ဒီလိုမျိုးလေးလဲရှိတော့ကျွန်တော်ရင်ကျင်းမှုအရာလွန်မှုခံရရလေရှိတယ်ဒါအပြင်အခြားအခြားသောအခက်အခဲပေါင်းများစွာနဲ့လူငယ်တွေပေါ့နော်ဒါဒီတက်ကြွတဲ့လူငယ်တွေကြားထဲမှာယောဂအန္တရာယ်ကိုဒီလက်ခံရယူမဲ့အနေအထားတွေပွင့်နေတဲ့သဘောရှိအဲ့တော့သူတို့တွေကြားထဲမှာโยคะกุเสปัญญาฉีนี้ကိုဒါတော်လေးသတိထားပြီးတော့စောင့်ရှောက်ကာကွယ်ဖို့လိုပါတယ်ဒီလိုအခြေအနေမျိုးမှာအကာအကွယ်မဲ့လိင်ဆက်ဆံခြင်းမပြုဘူးဆိုတာလဲပြောတာပြောတာလက်တွေ့မှာမဖြစ်ပါဘူးအဲ့တော့ဒါကိုလက်တွေ့မှာဖြစ်နေအောင်တတ်နိုင်ဆုံးဒီဟိုရင်းပေါ့ availability လို့ခေါ်တာပေါ့နော်ဒီလိုကာကွယ်နိုင်မဲ့ပစ္စည်းတွေလွယ်လွယ်ကူကူရအောင်လုပ်ဖို့ဆိုတာသမ ्या နိုင်ငံမှာတော့အင်တာထဲမှာဒါခလုတ်နေလိုက်ရင်ကွန်နွန်ကြာလာတာပဲပြီးခါမင်းကလေးဆိုလဲကိုယ့်ကိုကာကွယ်ဖို့အတွက်အမျိုးသမီးကွန်နွန်နေရှိတာပဲဒါတွေရှိကြပါတယ်နောက်တစ်ခါဘာကောင်းလာတယ်လဲဆိုတဲ့အခါကျတော့မျိုးသမီးကွန်နွန်ဆောင်ကနေကလေးကိုကူးတဲ့အခါမှာမွေးတဲ့အချိန်မှာ HIV ကိုကူးတတ်တာဖြစ်တဲ့ကြောင့်မို့အဲ့တော့ HIV ရှိနေတဲ့မျိုးသမီးဒီကွန်နွန်ဆောင်တွေကိုသူတို့ကိုယ်နဲ့ကိုယ်လည်းအရာဒီစီပေါ်လေပေးထားတယ်မွေးပြီးတဲ့အခါမှာလေကလေးတွေကိုအချိန်ကာလတစ်ခုပြောက်တဲ့အခါမှာ ARV လို့ခေါ်ပါတယ်အဲကျတော့ဒီ anti retroviral vaccine လို့ခေါ်ပါတယ်ကလေးတွေကိုလည်းပဲဒီယောဂကာကွယ်နေတဲ့ဒီကာကွယ်ဆေးလေးတွေကိုပေးနိုင်လာတဲ့အတွက်ကြောင့်မျိုးသမီးကြီးတွေကနေကိုယ်ဝန်ဆောင်နေရနေပြီးတော့ကလေးတွေကိုကူးစက်မှုနှုန်းကျအောင်လည်းဆောင်ရွက်နိုင်တဲ့အနေအထားမှာရှိပါတယ်အဲ့တော့ဒါပေမဲ့လို့ခက်တာကတော့ကျွန်တော်တို့ဒီငွေစီအချောစီအတွင်းတဲ့လူတွေကိုတန့်ရှင်းတဲ့စီတို့အတ္တီဝေပေးဖို့ကိစ္စကတော့ဒါနည်းနည်းပြဿနာတော့ရှိပါတယ်။ဒါပဲဖြစ်ဖြစ်ကျွန်တော်တို့ကအဖြစ်နိုင်ဆုံးယောဂကူးစက်နိုင်တဲ့နည်းတွေတနည်းအားဖြင့်လျှံစင်ကူးစက်တယ်၊သွေးရည်မြစင်ကူးစက်တယ်၊မိခင်ရည်ကလေးကိုကူးစက်တယ်စသဖြင့်ဒီလိုကူးစက်မှုတွေအပြင်အချောစီရည်နေလည်းပဲသွေးရည်တစ်စင်လည်းကိုယ်ဆက်တယ်ဆိုဒီကိုယ်ဆက်နီးတွေကိုကျွန်တော်တို့ကာကွယ်နီးတွေဖြစ်နေကာကွယ်မဲ့လိင်ဆက်ဆံခြင်းမပြုပါနဲ့เนา
ရခကြတဲ့တွေးဆိုလို့ရှိရင်တွေးသူနဲ့လူတွေကစနစ်တကျစစ်ဆေးပြီးတော့မှတွေးကိုသွင်းပြတဲ့ကြောင့်မလို့ဒီကိစ္စကကျွန်တော်တို့စံမှန်ရေးဘက်ကတော့အများကြီးကုညီပေးနိုင်တယ်သို့သောကျန်တဲ့အပိုင်းတွေမှာတော့ဒီကြောစီဝိရစီသွင်းတဲ့ကိစ္စတွေကတော့ကျွန်တော်အနေနဲ့လက်လန်းတော်တော်လေးဝေးပါတယ်ဒါတော့မှတတ်နိုင်သမျှဆောင်ရွက်ပေးနေတဲ့နေတာမှာရှိပါတယ်အဲ့တော့တစ်ခုပါပဲကျွန်တော်တို့လိုရမယ့်အလုပ်ကဒီလွတ်လွတ်လပ်လပ်နေပြီးတော့ HIV ကူးစက်မှုကိုပြန်ပွားအောင်ဖိတ်ခေါ်မလားဒါမှမဟုတ်ရင်မိမိကိုယ်ကိုရောဂါမကူးအောင်ကာကွယ်နိုင်တဲ့အပြုအမူတွေကိုပြုမှုမလားဆိုရဲရွေးချယ်မှုသည်တူးချင်းရဲ့ရွေးချယ်မှုတွေဖြစ်လာပါတယ်ကျွန်တော်တို့ဆိုရင်စာပြီး HIV မြန်မာပြည်မှာဝင်လာကြတဲ့နေပြီးတော့ကနေ့တက်တီဆောင်ရရတဲ့ကိစ္စတွေမှာပါပါလာလဲဆိုတော့ဒီအသိပညာမြင့်မားဖို့အတွက်ပညာပေးဦးနေမရဘူးသူက cultural promotion လို့ခေါ်ပါတယ်ယဉ်ကျေးမှုဟောလေမိမိရဲ့ရှိနေတဲ့ယဉ်ကျေးမှုကိုနော်ပုံမှုပြီးသိရှိအောင်ထိန်းသိမ်းအောင်ဆောင်ရဖို့ဆိုတဲ့အနေထားရှိလာပါတယ်ဒါတွေကိုကျွန်တော်တို့ဆောင်ရရတဲ့အခါမှာဟိုလူတွေကတော့ရည်စင်ရည်ကြမှာပေါ့လေ cultural ဆိုတာနဲ့တခါလဲပြောင်းလို့ဖက်လိုက်ကြီးနဲ့ကတောင်နဲ့ဒီလိုမျိုးပေါ်လေထမသိန်းနဲ့အဲ့ဒီလိုမှလားဆိုတာမျိုးမဟုတ်ပါဘူးအဲ့တော့ဒီ cultural promotion တက်ကိုအရေးကြီးတာကျွန်တော်တို့မှာဟီရီအော်တပါတရားဆိုရှိတယ်ရှက်ချင်းကြောက်ချင်းအဲ့တော့မျိုးသားပဲဖြစ်ဖြစ်မျိုးသမီးပဲဖြစ်ဖြစ်လူအဖွဲ့အစည်းကကန့်သက်ထားတဲ့ကိစ္စလေးတွေကိုရှိကြတော့မိဘနဲ့သားသမီးဆရာနဲ့တပည့်အဲ့ဒီမှာတတ်နိုင်တဲ့ရွေးပေါ်လေစောင့်ရှောက်ထိန်းသိမ်းခြင်းအားဖြင့်ကျွန်တော်တို့ကာကွယ်နိုင်တာဖြစ်ပါတယ်လောလောဆယ်တော့မြန်မာပြည်မှာဇယင်းအရာစုပါတော့ဒီ HIV AIDS ရှိရနဲ့အသက်ရှင်နေတဲ့လူဇယင်းဟာ2,000-3,000ရှိတယ်လို့ဆိုပါတယ်အဲ့တော့ကမ္ဘာပေါ်မှာ HIV ဘူးအမြင့်မားဆုံးဟာ8,000+ဖြစ်ပြီးတော့8,000+မှာဟိုတုန်းကထိုင်းကနံပါတ်1မြန်မာကနံပါတ်2အခုတော့ကမ္ဘောဒီးယားနဲ့ထိုင်းက1မြန်မာတော့သို့သောကမ္ဘာအဆင့်မှာမြန်မာ HIV ကူးစက်မှုမှာအမှတ် 51% ရှိပါတယ်အဲ့တော့ကျွန်တော်တို့အဆင့်ကမသေးဘူးဘယ်နေမှာမသေးလဲယောဂဖြစ်တဲ့နေမှာမသေးဘူးဖြစ်နေအဲ့တော့ဒါဖြစ်ရင်အခုယောဂတွေကိုထိ ंछ ုံနိုင်တယ်တိုးတက်လာတယ်နော် ART ရှိတယ် ARV ရှိတယ်အဲ့တော့ဈေးတွေကိုပြီးမယ်ဆိုတော့ဈေးတစ်လစာကုန်ကြစိတ်သည်ဒေါ်လာ2,000ဖြစ်ပါတယ်တစ်သက်လုံးအဲ့ဒီဈေးကိုစားရပါအဲ့တော့ကျွန်တော်တို့ဆင်းရဲမွေးတည်ပါလေဆိုရယ်နိုင်ငံမှာဘသူဒေါ်လာ2,000လှစင်ရတယ်လေပြန်ကြည့်ပါအောင်ကျွန်တော်ရုံးကန်နေကြတာ100-200ရောက်ပြီတော့မနေပဲရုံးကန်ရဲ့ချင်းဆေးဖို့ဒေါ်လာ2,000နိုင်ငံတော်ကပေးနေရတယ်အဲ့လိုပေးနေအောင်ဆိုရင်လည်းပဲနိုင်ငံတကာကနေပြီးတော့ဒါ 3D fund တို့ဘာလို့အဲ့လိုကနေပြီးတော့လည်းပဲပေးတာရယ်ရှိတယ်အဲ့တော့ဒါပေမဲ့တနည်းကိုဒေါ်လာ2,000နဲ့ဒေါ်လာ2,400တစ်သက်လုံးအသက်ရှည်တဲ့အထိပေးရအောင်မယ်လူပေါင်း2,000-2,000ခွဲမြန်မာပြည်မှာရှိတယ်ဆိုရင်ဒါတရားမဝင်ရှိနေနေတဲ့အရေးတွေလည်းပြောလို့မရဘူးဥဒီလိုပြောနိုင်တယ်ဆိုတာကျွန်တော်တို့ကဆေးတွေပေးလို့ဆေးတွေလာယူလို့ဆိုတာဘယ်လောက်ရှိတယ်ဆိုပြောနိုင်တာကိုဆေးတွေမပေးနိုင်တော့ဘူးဆိုရင်ဘယ်လောက်ကူးစက်တယ်ဆိုတာမပြောနိုင်ဘူးဆိုတော့နိုင်ငံရဲ့ရှာဖွေထားတဲ့ငွေကြေးတွေမှာကျွန်တော်ကျန်းမာရေးဆိုလေလူကျန်းမာရေးအတွက်ယောဂနိုင်နှင်းဖို့ရောလူတွေကျန်းမာရေးစနမြင့်မားဖို့အတွက်ကောယင်းနှိမ့်နာမှာတွေအများကြီးပဲရှိပါတယ်အဲဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ဟာအခုဒီကမ္ဘာပေါ့လေဒီ AIDS တိုက်ပြရေးနေ့မှာကျွန်တော်တို့အနေနဲ့သူတို့ဥတည်သလိုပဲအားလုံးညီညီမြအခွင့်အရေးတွေကိုခံစားတဲ့နေရာမှာအဲ့တော့အလုံးမလဲလေးလေးစားစားနဲ့ဒါနေရာထားကြတယ်ကျွန်တော် HIV positive ဖြစ်နေပါတယ်လို့ပြောရင်လည်းမြန်မာပြည်မှာကြောက်ပြီးတော့ရှောင်ပြင်းမဲ့လူမရှိပါဘူးအဲ့တော့ AIDS လို့လူတွေယူဆတဲ့အမြင်ရှိတဲ့ဒီယောဂရှိတဲ့ပုံကိုယ်တွေလည်းတော်တော်ကိုနည်းသွားပါတယ်အဲကြောင့်မြန်မာပြည်မှာလည်းခွဲခြားဆက်ဆံမှုကဒါလောက်မရှိတော့ဘူးမိသားစုတွင်းမှာလည်းပဲခွဲခြားဆက်ဆံမှုကနည်းသွားတယ်သို့တော်လည်းပဲယောဂါပူရှိတဲ့လူအနေနဲ့ကိုယ့်စီရင်နေယောဂါမကူးအောင်ကတော့ဒါကိုယူရမယ့်တောင်းက
ကြည်လီလာပါတယ်အဲ့တောင်တော့ယူပြီးမယ်ဆိုရင်တိုင်းပြည်အတွက်သူတို့ရဲ့ဝန်ဆောင်မှုသည်ဒါတိုင်းပြည်အနာဂတ်အတွက်သူတို့ရဲ့ပံ့ပိုးမှုသည်အလွန်ကြီးမားတဲ့ပံ့ပိုးမှုဖြစ်မယ်လို့ကျွန်တော်ယုံကြည်ပြီးတော့မေတ္တာရခံပါတယ်ဒီလိုပုံကိုယ်ရင်းနဲ့ကိုကျမ်းမာရေးအတွက်ကိုရရှိအောင်အခွင့်အရေးရအောင်ယူလဲယူရင်းနဲ့ပြည့်တဲ့အခါမှာကိုယ့်ရဲ့တာဝန်ဖြစ်တဲ့ယောဂမပြန့်အောင်လည်းဝိုင်းပြီးထိန်းသိမ်းမှုလုပ်ပါတယ်ဒါအပြင်လူအတိုင်းဝန်းကလည်းပဲဒီယောဂပိုးရှိတဲ့လူကိုခွဲခြားဆက်ဆံရင်မပြုတ်ဘူးနဲ့ဒီယောဂပိုးရှိတဲ့လူတွေအတွက်လိုအပ်တဲ့စေဝါးတွေရဖို့အတွက်ကိုကြိုးစားကြရပါဦးမယ်ကျိုးစားတဲ့မှာသူများတွေကလှူတယ်ဆိုတာကကျွန်တော်တို့မြန်မာနိုင်ငံကိုနိုင်ငံခြားအလှူတယ်ဆိုတာတနာလို့လှူတာတော့မဟုတ်ပါဘူးသူ့အပိုင်းနဲ့သူရှိကြပါတယ်အကယ်၍များဒီကနေ့မလှူတော့ဘူးဆိုရင်ကျွန်တော်တို့ဘယ်လိုလုပ်ကြမလဲကျွန်တော်တို့ကိုယ်နိုင်ငံကစူးစမ်းပြီးတော့ဒါတိုင်းပြည်အတွက်ဝေရှားမယ်နေတာလူတိုင်းလူတိုင်းတောင်းအောင်ဖြစ်လာတယ်အဲ HIV AIDS ရှိတဲ့သူတွေကိုစောင့်ရှောက်ပတ်မှုဖို့အတွက်ကျွန်တော်တို့အူးချင်းအူးချင်းကလည်းခက်ခဲတွေကြားရရနေပြီးတော့အနံဝေယျရှာပွေဆောင်ရွက်ပေးရမယ်နေတာမှာရှိပါတယ်အဲ့တော့ကျွန်တော်တင်ပြနေတာကတမန်အားဖြင့်နေတိုင်းဟောပြောနေတဲ့ဇမတ်ရေးပညာပေးကိစ္စမဟုတ်ပါဘူးခြေပြန့်တဲ့ကိစ္စတွေဖြစ်တဲ့ကြောင့်မလို့ဝိုင်းပြီးတော့ဒါတိုင်းတိုင်းဝိုင်းဝိုင်းဆောင်ရွက်ပေးကြပါဦးအဲ့ဒါဆိုရင်တော့ကျွန်တော်တို့တွေကအချိန်တို့အတွင်းမှာ HIV ကုသပြန့်နှံ့မှုကိုလျှော့ချနိုင်မယ်ကျွန်တော်တို့အတွက်ဒါအရေးကြီးတဲ့လူအင်အားကိုကျွန်တော်တို့ကျန်းမာတော့ကျန်းမာသူများနဲ့တန်းတူလှုပ်လှုပ်နိုင်တော့เนาะ HIV ပိုးရှိသူများပြီးတဲ့အခါမှာကျန်းကျန်းမာမာနဲ့ဝေဒနာယောဂတတ်တတ်သာသာနဲ့နေနိုင်တဲ့ AIDS လူများဒီလိုမျိုးပေါ်ပေါက်လာအောင်ကျွန်တော်တို့အားလုံးဝိုင်းပြီးဆောင်ရွက်ပေးကြပါလို့ကျွန်တော်အနေနဲ့မျှခံလိုပါတယ်မြတ်တရားရခံလိုပါတယ်အားလုံးကျေးဇူးတင်ပါတယ်